Bermuda တွင်းရဲ့ဒေသနဲ့ပတ်သက်လို့လူတွေအထက်ခံထားရတဲ့ခြင်းမင်္ဂလာပေါင်းကလောသားအနေနဲ့ဒိမန်ပရိသတ်ကြီးများခင်ဗျဒီနေ့မှာတော့ပရိသတ်ကြီးတို့အတွက်ခေဆက်ဆက်ကကျင်းထက်ခံလာရတဲ့ Bermuda တွင်းကြီးနဲ့ပတ်သက်တဲ့နောက်ွယ်ကအကြောင်းအရာတချို့ကိုတင်ဆက်ပေးကြပါရစေခဏခဏဆိုသလိုဒီ area ထဲမှာသင်းမောတွေပျောက်လေမြန်တွေပျောက်တဲ့မှော်ဆန်တဲ့နေရာကြီးလိုလိုဂျိုသားတွေနေထိုင်နေတဲ့နေရာကြီးလိုလိုစသဖြင့်စာရေးဆရာတွေရဲ့ပုံဖော်မှုကြောင့်လူတွေရဲ့မျက်လုံးထဲမှာBermuda Trigan ဒေတာကြီးကအရန်ကမှထူးခြားစမ်းကြပါရဲလို့ထင်နေရပါတယ်။တကယ်တော့အဲ့ဒီထူးစမ်းပါရဲဆိုတဲ့အယူအဆတွေကစာရေးဆရာတချို့ရဲ့ဖော်ပြချက်တွေသာဖြစ်ပြီးတကယ်တက်သည့်နားလည်တဲ့ကျွမ်းကျင်ပညာရှင်တွေရဲ့သုံးသပ်ချက်အရ Bermuda Trigan ဒေတာဆိုတာတာမန်ဒေတာတစ်ခုပါပဲ။ဒီမှာတော့အဲ့ဒီအကြောင်းအရာနဲ့ဆက်ဆက်ပြီး Bermuda Trigan ဒေတာကြီးဟာစမ်းကြတဲ့ဒေတာကြီးလည်းမဟုတ်သလိုတဘာဝလုံဖြစ်ရတည်းလည်းဘာမှမရှိနေဘူးဆိုတဲ့အကြောင်းရှင်းလင်းတင်ဆက်ပေးပါမယ်ဖြစ်ပါရဲ။ကဲဒါဆိုရင်တော့ကျွန်တော်တို့ရဲ့အစီအစဉ်လေးကိုစလိုက်ရအောင်ပါ။Bermuda Trigan နဲ့ပတ်သက်တဲ့ထူးခြားတဲ့အယူအဆတွေတော်တော်များများက1900ခုနှစ်ကျော်ကျော်လောက်တည်းကထွက်ပေါ်ခဲ့တာဖြစ်ပါတယ်။ Bermuda Trigan ပေါ်ကဖြတ်ပြန်သွားတဲ့လေမြန်တွေဒီဒေသတွေကိုရောက်သွားတဲ့သူတွေဟာအပြင်ကိုအသက်ရှင်လျက်ပြန်မထွက်လာနိုင်တော့ပဲအဲဒီနေရာမှာရင်းသေးဆုံးကုန်ကြတယ်ပျောက်ဆုံးကုန်ကြတယ်ဆိုပြီးပြောကြပါရယ်။တချို့တွေကလည်းဘလို့ယူဆထားလဲဆိုတော့ဒီနေရာဟာစစ်တပ်ကလက်ဝဲစစ်စင်ရေးတွေပြုလုပ်နေတဲ့နေရာဖြစ်ပြီးတာမန်အရက်သားတွေလာလို့မရအောင်ခြောက်လန့်ထားတဲ့နေရာလို့ယူဆကြပါရယ်။တကယ်တော့အဲဒီလိုအယူအဆတွေအားလုံးကမှားယွင်းနေတာပါ။Bermuda Trigan ဒေတာဆိုတာအက်လန်နေသမုဒ္ဒရာရဲ့အနောက်ဘက်ဖမ်မာတီရှိနေတာဖြစ်ပြီးအကြမ်းများအဖြစ်မက္ကဆီကိုပင်လယ်ကွေ့ဖလော်ရီဒါပြည်နယ်ရဲ့အစွန်းနဲ့ကာရီဘီယံကျွန်းတို့ထိစပ်နေတဲ့နေရာဖြစ်ပြီး Trigan ပုံပေါ်နေရတဲ့အတွက် Bermuda Trigan ဒေတာလို့ခေါ်ဆိုရခြင်းဖြစ်ပါတယ်။ဒီနေရာကိုစတင်ရှာဖွေတွေ့ရှိခဲ့တာကတော့ Christopher Columbus ဖြစ်ပြီး1942ခုနှစ်အော်တိုဝါလာစတင်ရနေကရှာဖွေတွေ့ရှိခဲ့တယ်လို့သိရပါတယ်။အဲလိုရှာဖွေတွေ့ရှိခဲ့တာကိုလည်း Christopher Columbus ရဲ့စာအုပ်ထဲကတွေ့ရှိရတာပါ။Bermuda Trigan ဒေတာကြီးနဲ့ပတ်သက်လို့သတင်းကြီးရတဲ့အကြောင်းရင်းကတော့ဒီနေရာကဖြတ်သွားတဲ့ Demori လေးမြန်တွေကအမြဲလိုလိုပျောက်ဆုံးသွားနေတာဖြစ်ပြီးပျောက်ဆုံးသွားတဲ့လေးမြန်တွေကလည်းအစအနရှာတွေ့လို့မရအောင်ကိုဆုံးဆုံးမြုပ်သွားကြတာပါ။တနည်းအားဖြင့်လည်း Bermuda Trigan ဒေတာကိုမရဏလန်းဆုံး Bermuda Trigan ကြီးလို့ခေါ်ဆိုကြတာဖြစ်ပြီးကမ္ဘာရေသင်းကြိုင်းများအနက်ကကျောင်းမဖွေရအကောင်းဆုံးနဲ့လေဝတ်အစမ်းကျယ်ဆုံးရေပြင်ကြီးလို့လည်းကမ္ဘာပေါ်ကလူတချို့ကသတ်မှတ်ထားကြပါရဲ့။ Bermuda Trigan ရေပြင်ပေါ်ကဖြတ်သွားတဲ့ Demori နဲ့လူတွေသာပျောက်ဆုံးကြတာမဟုတ်ပါဘူး။အဲ့ဒီရေပြင်ရဲ့အထက်ကောင်းကင်ပေါ်ကနေဖြတ်ကျော်ပြန်တန်းသွားတဲ့လေမြားကလည်းထူးဆန်းစွာပျောက်ဆုံးကြတာဖြစ်ပါရဲ့။ဒုတိယကမ္ဘာစစ်လောက်ထဲကစစ်သင်္ဘောကြီးတွေပျောက်ဆုံးသွားတဲ့နေရာဖြစ်ပြီးလေအနေနဲ့မကြာခဏပြတ်ကျတဲ့နေရာမို့လို့လူတွေရဲ့စိတ်ထဲမှာဒီနေရာကြီးကမကောင်းတဲ့နေရာကြီးတစ်ခုလို့ယူဆလာပါရဲ့။ဒီအချက်ကိုစာရေးဆရာတွေ၊ဇာညွှန်းရေးဆရာတွေကအသုံးချပြီးဇာကားတွေလည်းပြန်ရိုက်ကူးကြသလို Bermuda Trigan ဒေတာကြီးကကြောက်စရာနေရာကြီးတစ်ခုပါလို့လူတွေရဲ့စိတ်ထဲမှာပုံဖော်ပေးလိုက်ပါရယ်။အဲဒီလိုပြောကြလာခဲ့တာရာစုနှစ်တစ်ခုတောင်ရှိခဲ့တာဖြစ်ပြီးလွန်ခဲ့တဲ့နှစ်အနည်းငယ်တုန်းကမှ Bermuda Trigan ဒေတာကြီးကတကယ်ကြောက်စရာကောင်းတာမဟုတ်ဘဲအလွန်အမင်းချဲ့ကားပြောဆိုမှုတွေအလွန်အမင်းချဲ့ကားရေးထွေမှုတွေကြောင့်အခုလိုကြောက်စရာဖြစ်သွားကြတာပါ။တကယ်တော့ Bermuda Trigan ဒေတာကြီးကအနည်းငယ်ရှိရမှမင်းမဲ့ဘာမှတဘာဝလွန်နေတာမရှိပါဘူး။Bermuda Trigan ဒေတာမှာဖြစ်တဲ့အရာအလုံးဒီဘက်ကဗတော်ဆမှုတွေသာဖြစ်ကြောင်းအမေရိကန်ရေတပ်ရဲ့လုံသက်ပြေဝနေတဲ့ရေတပ်ဗိုလ်ချုပ်ကြီးတွေအပါအဝင်တက်သည့်နားလည်တဲ့ပညာရှင်တွေကလည်းဆိုထားကြပါရယ် Bermuda Trigan ဒေတာဟာကျုံးမောင်းစုံနေစုစည်းနေတဲ့အပြင်ပင်လယ်သမုဒ္ဒရာရဲ့အနက်ဆိုင်ဆုံးနေရာတွေကတစ်ခုမို့လို့ဒီနေရာမှာမုန်တိုင်းတွေလည်းထန်သလိုအမြဲလိုလိုလည်းမုန်တိုင်းရှိနေတတ်တာဖြစ်ပါရယ်တနည်းအားဖြင့်ဆိုရသောဒီနေရာဟာမုန်တိုင်းတွေအမြဲလိုလိုတိုက်ခတ်နေတဲ့နေရာဖြစ်ပြီးရေကြီးရေရှမ်းမှုတွေလည်းမကြာခဏဆိုသလိုဖြစ်တတ်တာပါအမြဲလိုလိုလိုင်းကြီးလေထန်နေတဲ့နေရာမှုလို့ဒီနေရာကသင်းမိုးတွေဖြတ်သွားလို့ရှိရင်အနည်းနဲ့များတော့ပျက်စီးမှုတွေကြုံရတာပါပဲဒီအကြောင်းအရကိုကြည့်ခြင်းအဖြစ် Bermuda Trigan ဒေတာထဲမှာဖြစ်ပျက်နေတဲ့အချို့သောအရာတွေကတာမန်သမုဒ္ဒရာရဲ့ဖြစ်စဉ်များသာဖြစ်ပြီးလူတွေရဲ့အမောင်းယွင်းကြောင့်သာသင်းမိုးတွေပြက်လေမြန်နေပြက်ကြရတယ်လို့ယူဆထားပါတယ်ပရိသတ်ကြီးတို့ကိုအကောင်းဆုံးဥပမာတစ်ခုပေးပါမယ်ကမ္ဘာပင်လယ်ရေမျက်နှာပြင်ရဲ့တာမန်အနက်အဆိုင်ဆုံးနေရာဆိုရင်မီတာ3900ပေနဲ့တွက်မယ်ဆိုရင်12100ပေရှိပါတယ်အနက်အဆိုင်ဆုံးနေရာမှာဆိုရင်36200ပေရှိပြီးမီတာနဲ့တွက်ကြည့်မယ်ဆိုရင်1100မီတာအထိတောင်ရှိတာပါ။ Bermuda Trigan ရှိနေတဲ့သမုဒ္ဒရာအပိုင်းဟာမီတာ1200ပေ36200အထိနှက်တာဖြစ်ပြီးတခုခုပျက်စီးဆုံးရှုံးသွားတာပဲဖြစ်ဖြစ်လေမြန်ပြက်ကြတာပဲဖြစ်ဖြစ်ဒီလောက်နှက်တဲ့ရေထဲကိုပြုတ်ကျသွားလို့ရှင်ဘလို့မှအဆာအနာချတွေ့မှာမဟုတ်ပါဘူး။ပြီးတော့ပင်လယ်ရေမျက်နှာပြင်ရဲ့ရေပမာဏဟာကူးပေါင်းပိုင်းပေါင်း3231338ကူဝါကီလိုမီတာပါရှိတာကြောင့်ဒီနေရာမှာလေရေသင်းမိုးတွေပျက်စီးသွားပြီးဆိုရင်လုံးဝကိုပျောက်ဆုံးသွားရတာဖြစ်ပါရဲ့ဒီလောက်များတဲ့ရေပမာဏကြီးထဲမှာတင်မောပြောက်ဆုံးသွားတာကကောက်ရိုးပုံတွေကိုအပ်ပြောက်သွားသလိုပါပဲ1945ခုနှစ်တုန်းက Bermuda Trigan ဒေတာအပေါ်ကနေဖြတ်ပြန်တဲ့ American လေတပ်ပိုင်း Flight 19လေမြန်ပြောက်ဆုံးသွားတဲ့ကိစ္စနဲ့ပတ်သက်ပြီးစာရေးဆရာတွေကချက်ကားရေးခဲ့ပေမဲ့အေကျွမ်းကျင်တဲ့ရေတပ်အရာရှိတွေကတော့အခုလိုပြောထားပါရီးပထမဆုံးအနေနဲ့ Flight 19ဟာ Bermuda Trigan ဒေတာအပေါ်ကနေဖြတ်ပြန်နေတော့ရာသီဥတုပြင်းပြင်းထန်ထန်တစ်ခုနဲ့ကြုံတွေ့ခဲ့ရပြီးပြက်ကျသွားတဲ့ဆိုတာသိကြတဲ့အကြောင်းပြောပါရီးမုန်တိုင်းတွေအမြဲလိုရှိနေတဲ့နေရာတစ်ခုဖြစ်တာမို့လို့လေမြန်ပြက်ကျတာပဲဖြစ်ဖြစ်တင်မောပြက်တာပဲဖြစ်ဖြစ်လူတွေကိုရောတင်မောရဲ့အစာနာတွေကိုရောဘလို့မှရှာတွေ့မှာမဟုတ်ပါဘူး။အက်လန်တိတ်သမုဒ္ဒရာကြီးနဲ့ထိစပ်နေတဲ့အတွက်ရေပြာလဲအရန်ကမှချမ်းအေးစိတ်နေတာဖြစ်ပြီးပြုတ်ကျသွားတဲ့လူတယောက်အနေနဲ့အနည်းဆုံးတနအိုင်ဝင်းညင်ခန့်သာအသက်ရှင်နိုင်မှာဖြစ်ပါရီး Flight 19ပျောက်ဆုံးမှုနဲ့ပတ်သက်ပြီးနောက်ထပ်လေယာဉ်အမှုရန်ဆက်သုံးပါတဲ့လေမြန်တစင်းကိုလည်းထပ်မံလွတ်ခဲ့သွားသေးတယ်။အဲ့ဒီလေယာဉ်ကလည်းပြန်မလာနိုင်တော့ပဲပျောက်ဆုံးသွားခဲ့တယ်လို့သိရှိရပါရီး။အဲ့ဒီလေမြန်ဟာဆိုရင်လဲရာသီဥတုပြင်းပြင်းထန်ထန်တစ်ခုနဲ့ကြုံနိုင်တာဖြစ်သလိုလေမြန်ထဲမှာရှိတဲ့ဓာတ်ငွေကုန်သွားတာလို့လည်းထင်ကြီးပေးကြပါရီး Bermuda Trigan ဒေတာနဲ့ပတ်သက်ပြီးနောက်ထပ်နာမည်ကြီးတာကတော့
ဒီနေရာမှာတိုင်းရဲတိရိစ္ဆာန်တွေအများပေါ်ပါရယ်ငမန်းတွေချင်းတန်းကြစားတဲ့နေရာဖြစ်ပြီးမတော်ဆလူတရားရောက်များပြုတ်ကျသွားခဲ့လို့ရှိရင် WiFi မဲဖြတ်တာနဲ့အစနာရှာလို့တွေ့မှာတော့မဟုတ်ပါဘူး။ Bermuda Dragon ဒီတာဟာဒီအချက်လက်ဒီဘောကိုမူတီဗီကြည့်မယ်ဆိုရင်ဒီနေရာမှာတိုင်းရဲတိရိစ္ဆာန်တွေလည်းပေါ်သလိုမုန်တိုင်းတွေလည်းပေါ်ပါရယ်ဒါအပြင်အေယာမှာလိုင်းလုံးကြီးကြီးတွေကလည်းအများလို့လို့ရိုက်ခတ်နေတာကြောင့်တင်မောခတ်သေးသေးတွေသွားလို့ကတော့အစနာတော့ရှာတွေ့လိုက်မှာမဟုတ်ပါဘူး။နောက်တစ်ချက်အနေနဲ့ပညာရှင်တွေရှာဖွေတွေ့ရှိထားမှုအရ Bermuda Dragon ဒေသထဲမှာမိသိန်းတန်းဝေထွက်ရှိနေရဲဆိုတဲ့အကြောင်းပါပဲ။သူစေတနာပြုလုပ်ချက်တွေအရတော့အဲ့ဒီမိသိန်းတန်းဝေဟာတင်မောရင်းလေးမြန်နေအတွက်လုံအောင်ကိုဆိုးကျိုးဖြစ်နေတာဖြစ်ပြီးမတော်ဆပေါက်ကွဲမှုတွေဖြစ်နိုင်တဲ့အပြင်တင်မောရင်းကိုယူဆိုင်ဝင်လာတဲ့အခါတင်မောသားတွေကိုအန္တရာယ်အများကြီးဖြစ်စေပါရဲ့။ဒီလိုကြောင့်ဒီနေရာမှာဘာမောဆန်းတာဘာဆန်းကြေတာမှဖြစ်နေကြမျိုးမဟုတ်ပဲတဘာဝကဖန်တီးပေးထားတဲ့အရာတွေကြောင့်သာအခုလိုပြက်စီးဆုံးရှုံးမှုတွေကိုရင်ဆိုင်နေရတာပါတမုတ်တရားတွေဟာလူသားတွေအတွက်အမြဲတမ်းလှည့်ဝတ်ဆန်းကြေတဲ့နေရာဖြစ်ပြီးရေချောင်းခီးဆိုတာလေချောင်းခီးထက်တောင်ပူပြီးတော့အန္တရာယ်များပါသေးတယ်ပင်လယ်ထဲမှာသွားရောက်လုံလုံကင်တာပဲဖြစ်ဖြစ်ပင်လယ်ထဲမှာရွံ့လွင်တာပဲဖြစ်ဖြစ်အသက်ကိုဖက်နဲ့ထုတ်ထားရတာဖြစ်ပါတယ်ဒီလောက်ဆိုရင်ပရိသတ်ကြီးတို့အနေနဲ့လဲဘာမီရာဒရီဂန်ဒေတာကြီးကဘာမှမောဆန်းဆန်းကြေနေတဲ့နေရာမဟုတ်တာကိုသိသွားလောက်ပြီးချက်မာရီနောက်ထပ်လဲအခုလိုစိတ်ဝင်စားစရာကောင်းတဲ့အစီအစဉ်နေတဲ့အတူပရိသတ်ကြီးတို့ကိုထပ်မံတင်ဆက်ပေးပါဦးမယ်အဆုံးနည်းကြည့်ပြတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါရခင်ဗျာ